ခင်ဝါရဲ့ပေါ့နော်အမောဇက်ကားတွေကအန်တီခင်းစာနီကျော်ကိုပြောတဲ့အခန်းလေးပေါ့နော်အဲ့ဒါအရင်သဘောကျပါရှင်အဲ့ဒီအခန်းလေးကကြတော့ချင်းကအသက်ကြီးပြီဆိုတော့အသားရည်တွေကလျော့ရွယ်ပျော့ပြဲညာတယ်ကျမလိုလဲလှမနေဒါမော်ရယ်တယောက်အမှုပြန်တယောက်ဖြစ်လို့ရှိရင်တော့ဒါကလူတိုင်းကအားထားရတယ်ညီမတို့ပဲပေါ့နော်အားကြနေရပေါ့ဒါဒီမော်ရယ်တယောက်ကိုအားကြရဒီအမျိုးသမီးတယောက်ကိုအားကြရဒီတယောက်ဆောင်တယောက်ကိုအားကြရဆိုလို့ရှိရင်သူ့ရဲ့အမူအကျင့်တွေသူ့ရဲ့ပုံစံလေးတွေကိုသဘောကျရအတူယူတဲ့ဟာမျိုးရှိရပေါ့နော်အဲ့လိုမျိုးဆိုတော့မော်ရယ်တယောက်တယောက်ဆောင်တယောက်လုပ်ပြီးဆိုလို့ရှိရင်အချာအားကြသူမျိုးဖြစ်နေရအတွက်ကိုကိုတိုင်းကလည်းအကောင်းဆုံးလှုပ်ဆောင်နေမှာပေါ့နော်အပြိသက်ကလည်းရှင်းမယ်ရှေ့ချောက်လည်းအများကြီးရှောင်လန်းနိုင်မှာပေါ့နော်ဟုတ်ဒီပွဲမှာပေါ့နော်အဲနိုင်ငံသားကိုဖျက်ပြန်ရမယ်ဝင်နိုင်ရရှိခဲ့ရပါဘီယန်နန်နိုင်ငံမှာရှိပါတယ်ညီမကဟိုခုနှစ်တန်းရွယ်တည်းကစပြောဝါဒနာပါတာပေါ့နော်ဟုတ်ညီမရဲ့ဒီပြိုင်ပွဲမှာလာပြန်ရတဲ့အကြောင်းညီမရဲ့အဲပလန်နေနောက်ပြီးညီမရဲ့ပန်းနိုင်နေကိုညီမဖြည့်ဆည်းဖို့အတွက်ညီမဒီပြိုင်ပွဲကိုလာပြီးကြာပြစ်တာပါရှင်ညီမက New International Model Agency ကနေပြီးတော့ဝင်နိုင်ရရှိတာပေါ့နော်ညီမကတော့မော်ဒန်နဲ့ပတ်သက်ပြီးတော့မော်ဒန်တောင်ဖြစ်ချင်ခဲ့ရပေါ့နော်အဲညီမကအပြောပြရမယ်ဆိုလို့ရှိရင်မတ်တက်မိုးလို့ပေါ့နော်အဲဒီပါပစ္စည်းလေးပဲကြုံညာလိုက်ပေါက်သွားတာမျိုးအဲအဲ့လိုမျိုး model တယောက်ဖြစ်နေတာပါရှင့်ပါညီမ model လောကထဲမှာအားကြရလို့ကြောင့်မကြီးရဲ့မခင်ဦးမှာရဲ့အားကြပါရှင့်အမခင်ဦးမှာကြတော့အရန်ချစ်စရာကောင်းတယ်ပေါ့နော်အဲသူ့ရဲ့အချက်လေးအဲ့ဒါလေးကိုသဘောကျတယ်နောက်ပြီးတော့အဲသူ့ပုံစံနဲ့ကြည့်ရတဲ့နဲ့ရင်အေးတဲ့ပုံစံမျိုးလေးဆိုတော့အဲ့ဒါလေးကိုသဘောကျပေါ့မတီးရကြတော့ဆွဲဆောင်မှုအရန်ရှိရဲ့သူ့ရဲ့အလှတရားတော့လူတယောက်မြင်လိုက်တာနဲ့သူ့ရဲ့အလှကွဲထက်နေတာမျိုးပေါ့နော်အဲ့ဒါမျိုးလေးကိုကြည့်ပြီးသဘောကျရပါရှင်ညီမကတေယုတ်ဆောင်ရောမော်ဒယ်ရောဖြစ်ချင်ပါတယ်ရှင်ဟောညီမကမခင်ဝါကားရဲဆိုလို့ရှင်အကုန်ကြည့်ပါတယ်ရှင်ဟောမခင်ဝါအရန်သဘောကျလို့ပေါ့နော်ခင်ဝါကဟိုတလောအထွက်ထားရဲ့ဟိုအမုန်းဆိုရဲကအရန်သဘောကျပါတယ်ရှင်အဲ့လှည့်ရွင့်လွင့်တော့ဗောနော်အဲ့ကကြည့်ပြီးညီမဒီတဲလန့်ရှိုးမှာတော့ဟာတော့ပေါ့အဲ့ဒီအမခင်ဝါရဲ့အဲကာရိုက်တာလေးကိုညီမကတဲလန့်ရှိုးမှာပြမယ်ဆိုပြီးတော့အဲစာနဲ့တော့ကူးပြီးတော့ကျင်းခဲ့ဒါပေမဲ့အမကတော့လုံးဝမမီပါဘူးရှင်မခင်ဝါကလေသူကမျက်နှာလေးကိုကြည့်လိုက်တာနဲ့အေးနာပဲနောက်တစ်ခါကျသူကအဲသူ6လရဲ့အမှုပညာလမ်းကြောင်းတစ်ချောင်းမှာဗောနော်သူနဲ့ပတ်သက်တဲ့သတင်းဆုံးမျိုးလဲညီမတခါမှမတွေ့ဘူးရှင်အဲဘသူအင်တာဗျူးမှာပဲဖြစ်သူကြောင်လေးပါလာလို့ရှိလို့ရှင်ဟိုလူကလည်းချစ်တယ်ဒီလူကလည်းချစ်တယ်ပွင့်ပွင့်လင်းလင်းနဲ့ချစ်စရာလေးအဲအဲ့လိုမျိုးလေးပဲကြားအဲအကြောင်မို့လဲသူ့ကိုဆက်ပြီးတော့အားပေးဖြစ်တာပါရှင်အာညီမတော့အာမင်းနဲ့အမှုပညာရှင်ဖြစ်ရှင်နေဗောနော်ဟုတ်အာညီမကနံပါတ်ဇုံးမရှိအောင်ဗောနော်အာရက်တည်သွားပါမယ်နောက်ပြီးတော့လူဆရာကဟိုရှေ့လျှောက်အောင်မြင်မှုရလာရင်တိုက်ခိုက်ပြများလာလေနော်အဲဒါကြောင့်ညီမအဲအဲ့လားလေးတွေလည်းအများကြီးကိုကျင့်သိခါတရားကိုအခြားပိုင်းတွေအများကြီးထိန်းသိမ်းသွားပါမယ်ရှင်အဲညီမနိုင်ငံသားကိုသွားပြိုင်မှုအတွက်အများဆုံးအများကြီးပြင်ဆင်ထားပါမယ်အဲနောက်ပြီးတော့ဒီ body ဘိုင်းတွေရော skin ဘိုင်းတွေရောနောက်ပြီးတော့ညီမ language ဘိုင်းတွေရောအများကြီးလေ့လာသွားပါမယ်ရှင်အခြား knowledge ဘိုင်းတွေရောပေါ့နော်ဟုတ်အမှုပညာတော့ညီမ NDP တွေနောက်ပြီးတော့ကြုံညာလေးတွေဇလန်းတွေတွေအများကြီးဆက်လုပ်သွားပါမယ်ညီမကအမှုပညာကိုစိတ်ဝင်စားတဲ့အတွက်အမှုပညာနဲ့ပတ်သက်တဲ့ဟာမှန်သမျှကိုညီမအကောင်းဆုံးလုပ်သွားပါမယ်ရှင်ဟုတ်